ဘာကလူပူဇော်ရအောင်ခမနမောတတဘာဂဝတောအရဟတောသမန္တဗုဒ္ဓတာအရဟတောလူမေနမေဗြဟ္မာမင်းတို့ဤဝိစင်ဥခိုက်ပူဇော်အထုကိုခံယူတော်မူထိုက်ထသောသမန္တဗုဒ္ဓတာမဖောက်မပြန်တရားဘုံညာဖြင့်ငါတဏ္ဍိယဓမ္မလုံးစုံတရားဘုံကိုအကုန်အစင်သည့်မြင်တော်မူသောမြတ်စွာဘုရားဘာဂဝတောဂုဏကုပါနှင့်တကွာပြည့်စုံတော်မူသောမြတ်စွာဘုရားတတလူနာမြမသတ္တဝါတို့ဤဆရာတစုအစ်ဖြစ်တော်မူသောမြတ်စွာဘုရားဘုရားသစ္စာလေးပါးမြတ်တရားကိုပိုင်ခြားထင်တင်သည့်မြင်တော်မူသောမြတ်စွာဘုရားသစ္စာလေးအင်ကိုယ်တိုင်မြင်၍များဖြင့်ဝင်၍တပည့်တွေကိုလည်းသိစေတော်မူသောမြတ်စွာဘုရားဘဂဝါဣတရိယသတိဘုံ6လီနှင့်စုံကြီးပြည့်ဝတော်မူသောမြတ်စွာဘုရားကိုရောမြတ်ဤစိတ်တော်ကိုစိုးပိုင်နိုင်နေတော်မူခြင်းဒီဟုသောဣတရိယဘုံတော်မေဖို့နိဗ္ဗာန်ကိုရံသောလောကုတ္တရာတရားဒီဟုသောဓမ္မဘုံတော်ဟုတ်တိုင်းမှန်စွာသုံးပြသောလောကတွင်ပြန်နာကြောစောခြင်းဒီဟုသောယသဘုံတော်ဧကကြည်ငယ်တည်တဲ့ပြည်ဖြူချိုးရစတပ်ပေတော်မူခြင်းဒီဥတော်သီရိဘုံတော်အလိုတော်ရှိတိုင်းမဆိုင်ခဏပြည်စီပြည်စုံတော်မူခြင်းဒီဥတော်ကာမဘုံတော်အရဟတမေညာသဗ္ဗညုတဉဏ်တိုင်အောင်ရာဇိနိုင်သည်ကြောက်ခိုင်ကြီးမာသောဝရိယတော်ဒီဥတော်ပယနာဘုံတော်ဘုံတော်ကိုပါဠိတော်မှာဘုံတော်6ပါးနှင့်ပြည့်စုံသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအားဤမှာဘုရားပမမျိုးစုံတို့ဖြင့်ဒီမှာနိဗ္ဗာန်ကိုဤမှာ၏ပူဇေမှာသက္ကလူနာပူဇော်ဝါကူဤရှင်မြတ်ဘုရားယနေ့ယူသက္ကလူနာပူဇော်ရသောအကျိုးအကြောင်းဖရာတပည့်တော်တပည့်တော်မှာပေါင်းတို့သည်အိုခြင်းစေနာခြင်းစေတိခြင်းစေပေါင်းတို့၏ကိယာကုညာဉာဏ်ဖြစ်သောနိဗ္ဗာန်ရှိပြီမြတ်သူဝိဘဝတူတူနှင့်ရလွေရောက်ရဲ့ကြည်ကြံကြိုးစားအားထုတ်နိုင်ကြသောအမျိုးပေါင်းသားယရနာအမျိုးပေါင်းသမီးယရနာများဖြစ်ရပါလူ၏ရှင်မြတ်ဖရာမြတ်ဆုံးယရနာတရားမြတ်ဆုံးယရနာသံဃာမြတ်ဆုံးယရနာယရနာသုံးပါးဥထိတ်ထား၍သီလကုန်တမာတိကုန်ပညာကုန်ဓမ္မကုန်တို့ဖြင့်ပြည့်စုံသောအနန္တကျေးဇူးတော်ရှင်ဆရာတော်ရှင်ပြည့်ကြီးအားရှိကိုပူဇော်ဖူးပြောင်းမရောအရောကြရအောင်ခင်ဗျာဩဃာသုဆေနာဖြာရာတို့ချောင်း
ยันนี้ข้าพเจ้าได้ชี้แจงจะมาเจตนาอะไรว่าจะเจตนาที่จะสั่งสอนก่อนหนึ่งท่านนั้นเราบอกหนึ่งเดียวจะเป็นอย่างที่หนึ่งในแบบย่อมจะรู้ร้องในเช่นเดียวจะเจตนาดูความดุริยางค์ของที่พิเศษดูการขัดแย้งเช่นนี้มันยันนี้การดูดุริยางค์ส่งสอนกุศลกุมารในมรดกแห่งยามสิ Sesekut kuni ni, dah lama saya tidak tahu sesekut kuni ni. Ogoh lah, tahu saya tahu jadi ni.
ခါရိုင်းလေးစစ်တတိယရောကြီးကအာဘုရောတုတ်တုတ်ရဲ့ဘက်ကိုင်ဟူတီလေးမှာထူးခြားကြအဲ့ဒီနာတော့သူကိုယ်ရိုင်းခွဲကြတဲ့ပေါက်တဲ့ကောင်ဝမ်းပိုက်ပိုက်ခွဲလိုက်တာခါရိုင်းလေးလို့ဆိုရင်ဒီဖြိုင်လိုက်လို့ဆိုပြောစရာရှိရှိပေါ့နော်
ငါဘာလဲခလေးလေးတော်တွေ့တာတရှင်ရှင်ဘာလာအဲ့ဒီမှာလည်းပစ္စည်းမှာဘဝိကဆိုတာဖေတော့မှာရဟန္တာမဖြစ်ဖြစ်ရရတိရရရပဲအရာပဲနဲ့တေသုထုထုံးရှိဘူးတို့ဒါရင်းနဲ့တည်းတည်းကကံကြမ်းဆိုတာကိုအဆက်ဆက်ပြောပြောထောက်ပြတာရှိဘူး ဘဝရဲ့ကျိုးဝိဝါရဲ့ကြာမှုလို့ပြောရမှာဖြစ်တယ်ဒီတန်တန်လေးတွေဟာဒီတန်တန်ကိစ္စဟာမိခင်ရောနဲ့မှာပဲမိရှုနဲ့ခံရရပြီမသိဆုံးတဲ့တောင်းရဲ့ပြတဲ့မှာတားအိမ်ကိုတော့ပြီးတော့ကြွားတော့ဒီကလေးလေးကဒီ မိရဲ့ရဲ့ချက်ပုံတွေပြတ်တာတိတိကျကျရှိနေတယ်အဲ့တော့တော့အောင်းရရပြီအောင်းရတယ်အောင်းရတယ်တုံးလဲတုံးတုံးတယ်ခဏခဏခေတ်ဆိုတော့အိမ်ပြန်ခေါ်ခြင်းမခေါ်ဘူးအိမ်ကရှိရှိကြတာတင်းတင်းပြန်ပြန်နေနေဖြစ်နေတော့အိမ်ခေါ်ခြင်းမဟုတ်ဘူးအမေကလည်းလုပ်ထင်းတယ်အဲ့ဒီခေတ်ကလည်းလည်း သူအိမ်ပြန်ခေါ်ရတော့စိတ်ထဲမှာသူ့စံအောင်ရှိတယ်ဒါကြောင့်ဖြစ်နေရမိလိုက်လိုက်တာတို့ဒီကလေးလေးရတယ်လို့ကြုံတယ်သူ့အိမ်မှာမွေးထိုင်လို့ဖြစ်နေတယ်လို့ဆိုပြည်စရာဘယ်လိုလုပ်တော့ဒီကလေးလေးကလူ့ဘဝမှာနေနေဆိုရင်လာပဲဆွေမျိုးခုနှစ်ဆယ်လုံး အတိတ်ဒုက္ခရောက်ကြလေဆိုတော့ကံကောင်းမှုတို့ပြောရတတ်တာနော်ဒုက္ခရောက်ရဲ့ဒီကလေးလေးတွေဝိထုတ်တာရှိရှိသူရဲ့မျိုးဆက်တွေခုနှစ်ဆက်တော့ဘာအမှုတို့လုပ်ခဲ့လို့သူဖြစ်ရတာလေဆိုတော့အကြောင်းဟောပြတာရှိရှိသူတော့တာနာနာဝင်ပြီးတော့ရဟန်းပြုလိုက်လိုက်ဆိုရင်တပြည့်ပြည့်တချာချာ900ထိအောင် ပေါ်ထုံးနေတယ်အဲ့တော့ဝေးတဲ့ပုဂ္ဂိုလ်တွေကအာတ္တဆိုလို့ရှိရင်ဝေးမယ်ဝေးပြီးတဲ့ကမ္မကိုယ်ဝေးပြီးလိုက်ပဲပေါ့ဆိုပြီးတော့သူတို့ရှင်သာရိပုတ္တရာကိုခိုးခွေမိမိပါဆုဆုဆိုတော့ဒီကလေးလေးကိုဝေးထားတယ်အသက်ရောက်တည်တည်ခုနှစ်ရောက်တည်တည်သူတို့ကြွကြွဆွဆွထားကြ တော်တော်ပြောမယ်ဆိုရှင်လောကီနဲ့ချင်းချင်းအမင်္ဂလာတော့ဒီလိုပြောမှာပေါ့နော်တင်းတင်းရရလေးအမင်္ဂလာတော့တယ်အဲ့ဒီမှာသူ့မှာဘာတန်းအလေးရှိတော့ဆိုသားအိမ်ကိုမိရှုကိုတဆူဝါးနေထိုးတဲ့အခါမှာတိမြလုံးလေးတော့မျက်တောင့်လေးမျက်ထောက်မျက်လုံးရဲ့မျက်ထောက်လေးမှာတဆူဝါးထိုးမိတယ်တန်းရရရှိရှိ ထူးထူးတဲ့တဲ့အဲ့ဒီတန်ခိုးကတင်ရှားရှိလို့တဇူဝါကိုတင်ကုလို့လို့ပါလို့ခေါ်တယ်တင်ကုဆိုတဲ့တဇူဝါနဲ့ထူးထားလို့မျက်စိတောင်းလေးမှာတရားဖြစ်နေတာကိုအကြောင်းပြုပြီးတော့တင်ကုဤတဆိုတဲ့စကားလုံးပေါင်းလိုက်ပြီးတော့တန်ခိုးစာတဝါဝုစာလုံးဖြစ်ပြောင်းနေတင်ကုက ဥဥဖြောက်ပြီးတော့ဣတိနဲ့ပြလိုက်တဲ့အခါတန်ခိတတောင်းကိုစားလိုက်တဲ့အခါတန်ခိတဆာဒီနိုင်လေးကိုပြကြမြေလုံးမှာလူဝထုတ်လိုက်တဲ့အဲ့ဒီပါတို့တန်ဆာတို့လည်းမပေးသေးတာရှင်သာရိပုတ္တရာစီအနန္တရတ္ထကံရှင်သာရိပုတ္တရာကဝေယောဝိ ညဉ့်ညဉ့်အလုံးထက်ထက်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်တိတိတဲ့ကြောင့်ကံကမ္မရောဆိုးရတယ်သူတို့ညဉ့်ညဉ့်အလုံးထက်ထက်တဲ့ပြည့်ကြောင့်ဆန်ချပြီးတော့ပြီးဆုံးတယ်တဲ့သူကရဟန်းဖြစ်သွားဘာကြောင့်ရဟန်းဖြစ်တယ်လို့ဆိုတာဒီတိုင်းဆန်ချမဟုတ်ဘူးရှေးခေတ်ကဆန်ချပဲဆိုရင်ကာကတတတိကမ္မထံပွားပြီးကိုတင်းသေးတယ် ဆာမေမင်းချင်းတဲ့တဲ့တော့အေးရှိဆုံးအယုံပြုပြီးတော့ခန္ဓာကိုယ်ရဲ့တည်တည်တဲ့ဘူးတွေဓာတ်တွေကိုဆင်းရှင်ရှုမှတ်ခိုက်ပြီးခေါင်းရေးပေးတာ
ခေါင်းကြီးလို့ခေါင်းမောကြားလာတယ်ဆံမေးလေးကြီးရနေပြီတော့တမန်ကြီးစာရီတက်တက်ပြညာနဲ့ဖြစ်သွားတယ်အဲ့လောက်ထိရှင်တဲ့ကအတိတ်ညာထက်ထက်မြက်နေလို့ဆိုတော့တမန်ပုဂ္ဂိုလ်တွေနဲ့တော့စဉ်းစားလို့ပြရအောင်ပြန်တော့နေပေါ့နော်အဲ့လိုရဟန်းဖြစ်သွားတော့ကိုယ်ရောမှာပဲထူးခြားတဲ့တဲ့တမန်လေးကျော်ကိုယ်မော်လေးတူဖြစ်ခုနှစ်နှစ်အရွယ်ကလေးလေးပေါ့ရှိတယ်ရတုဆန်ကလည်းတည်တည်ထွတ်ထားလေးရတခါမှမကောင်းဘူးကိုယ်ရွှေဖြစ်လာတဲ့ခါမှမပဲရန်တော့ပန်း30သူကိုယ်ရောကရန်နာဖြစ်ပြီးတဲ့နောက်သာသာရုပ်ရာရဲ့ထမပြုစုစုပြီးနေထိုင်တဲ့အချိန်ရန်တော့ပတ်30ဟာရှုစနာတဲ့20ဝေးတောင်းထီထီဝါနေတော့လမ်းကွာတဲ့နေရာတစ်ခုတော့ပြီးတရားအထုတ်ကြပဲဝါရဏကရသော်ပြာကိုသွားပြီးတော့ကရောရှောင်းထားတဲ့ရသော်ပြာကသာရိပုတ္တရာစီဝင်ကြောလိုက်ကြအောင်လို့မှမလိုက်တယ်။မြတ်စွာဘုရားကဘာဖြစ်မယ်ဆိုတာချွတ်တင်တည်တော်မူတယ်။ဒါကြောင့်ဖွင့်တော်ပြောလိုက်ဘူး။သာရိပုတ္တရာစီတော်တွေ့လိုက်ကြအောင်အကြောင်းရှင်းလွတ်လွတ်လပ်ရှိတယ်လို့။ရှင်သာရိပုတ္တရာတွေ့ဖို့ပြောလိုက်တဲ့အခါအဲ့ဒီရဟန်း30ခီးမိထွက်ခင်သာရိပုတ္တရာစီတော်ပြီ။ခရောကြရှင်သာရိပုတ္တရာကမြတ်စွာဘုရားလွတ်ထွက်တာအကြောင်းရှိတယ်လို့ဆင်းရဲလိုက်တော့သဘောပေါက်ပြီးသားဖြစ်တော့အဲ့ဒီကိုရော်ရော်နဲ့တရားစီပြောပြီးကိုရော်ရော်တို့တန်ခိစ္စတောင်းနေရအနန္တပါရှိဒီကလေးကိုကိုရော်ရော်နဲ့အတူဝိယဝဆတ်လို့ခေါ်တော့တာဆိုတော့အရှင်ဘုရားရဲ့ကလေးလေးတူတောင်းနဲ့တပည့်တို့ကြောင်းကြဆိုင်ရမှာမခေါ်တော့ပါဘူးညည်းညားတယ်အေးကိုရောရောကကြောင်းကြဆိုင်ရမှာမဟုတ်ဘူးကိုရောရောဒုက္ခကိုသူကကြောင်းကြဆိုင်ရမှာဖြစ်ဖြစ်သူမပါလို့ဖြစ်ဘူးခေါ်တော့သွားဆိုပြီးဒီကလေးထည့်လိုက်တာကလေးခုနှစ်နှစ်လေးလေးထည့်ထည့်ဘေးအနေကျုံမှဆွတ်ကိုချွတ်ချွတ်ပြီးတော့တိထက်လိုက်ကြတာနဲ့ကိုင်းလေးကခေါ်ပြီးတော့ခီးထွက်သွားကြကိုင်းလေးကရဟန္တာသူတို့ကဘုရားဆွေမရှိသေးဘူးနော်ဘာမှအဖြစ်ရှိမှဆိုဒီကလေးလေးကလည်းသူတို့နဲ့အတူပါလာတာသူတို့ကအကြောင်းပြဖြစ်စီအဖြစ်ဖြစ်တယ်လို့ထင်တယ်သူတို့ကဒီကိုင်းလေးတွေကအကြောင်းပြဆောက်ဆောက်လို့ရှင်ဆရာတွေကဆက်ကွာဝေးတဲ့ခီးသွားပြီးတော့တရားထုတ်ဖို့တင့်တော်တဲ့အရာခုခုအင်းကြီးတို့ထောင်ရှိတဲ့ဘောရဲ့အနီးမှာရောတူသာသာတဲ့တရားကောင်းကြတယ်အာအဲ့ဒီညာနေကိုသူတို့ရာဒီတော့မှတင်းတော့ဖို့ဆိုဆိုရှောက်ကြတော့ဆရာတော်တွေအဲ့ဒီမှာပဲခန်းချတရားထုတ်ကြပေါ့ရောတူရာဒီကတော့ကြောင်းလေးဆောက်ပြီးတော့ရဟန်းတွေတရေတုံးတရားလေးလုပ်ပေးပြီ။ဆွမ်းကကြွတယ်တဲ့ခါဆွမ်းကကိုယ်ရောက်ဆောက်ဆက်ပြေးကြတယ်။အဲ့ဒါလူတွေထိုင်ရရင်တရေတော့အရိယာနာယဟန်း30တရားထုတ်နေတယ်ယဟန်း30ညိုရဲကိုယွာရဲကိုဆွမ်းသွားအပြည့်ရတော့ရေရှိတဲ့နေရာရှိနေတဲ့တရားတက်တောက်တို့တရားတွေသုံးဖို့အရေးရှိတဲ့တရားတွေကိုဆုံးဖို့ပြကြတယ်ဆုံးဖို့ပြတဲ့အခါအဲ့ဒီနန်းနန်းပြီးတော့ခီးတော်လူတွေရောက်တော့ဆုံးရခီးတော်လူတွေရောက်ဆုံးတော့ယဟန်းနေကငိုနေတဲ့မေတ္တာကရုဏာကြီးပါတဲ့ပုဂ္ဂိုလ်ဆိုတော့ဒီလိုဘာမှမစားတည်ဘူးခီးတော့ရှိတ်ခါလည်းမပါဘူးစားလေးရှာမှာပဲဆိုပြီးသူတို့စားတဲ့ထဲကနေပြီးတော့ဆွန်းနေတဲ့စားနေရတဲ့အလန့်နေပြီးတော့စားတဲ့ဘက်ထက်နေတဲ့သုံးစီသုံးစီ
ไปไปไปคุกไข่ไอ้นี่ไปไปแท้ๆๆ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 
ที่ก็เลยดีๆที่เองก็เป็นในสมมุติในตัวเองอายะนั้นก็ไม่ได้สุบิยะนั้นเนี่ยชอบเสียเสียดีๆไปเทอ่ะสอนไปเป็นรู้ที่สอนให้ยานั้นรู้ๆบ่บ่รู้โดนสอนกันเนี่ยจะไอ้เนี่ยเราไม่สอนให้สอนนี่รู้ๆนี่ได้ลงน่ะดอกเราก็ต้องนี่ล่ะเว้ยตัวอะไร อันนั้นลงน่ะบอกว่ามาเสร็จไม่ได้ลูกตะมี้จีเองอ่ะเนี่ยอ่ะนี่ตะมี้เงี้ยยောက်สิตั้วพี่แล้วกัสสะมุโลตั้วล่ะกัสสะมุโลตั้วเองทีนี้ลูกสิตะมี้สิตั้วซะแล้วลูกตะมี้สิตั้วตะไม่แม่นญาณจี้อ่ะดิเอ้อจาชิสุจีมาจีมาหมดถ้าอย่างงั้นก็ดีกว่านี้นะเชิญพระอรหันต์ ตุ้ยรีรอจ้องไล่ผู้เยาว์ซะลงไปได้ศีลญาญาณกัปปิยะศีลญาณะกัปปิยะเนี่ยตุ้ยรอลงไปได้สุไล่ไล่ต่อเวียวซะรีจานะลุติโยติเนลุญาณีเตชะซอนนิสาหังกุจาลุตัวเอรลุเนี่ยเปาะไปรีรอเนรลุสุสาลุกกองซะซะตันซะเซงเกเกม ดอนิจจังก้องสายกันตะมีรีเนี่ยนี่มากองมาล่ะสุตะมีรีเนี่ยด้ฐิจังตะมีรีเนี่ยด้ฐิเนี่ยยะหันนี่กูปัญจังพี่รอตัวกูดีกัปปิยะก็ตะมีน้องนั่นแหละตัวดุสุปิฏฐะโตผัดๆขี้ตัวรอตัวเรมาตะบุง 700ဖြတ်လိုက်တာဖြတ်လိုက်တဲ့ဒီဘုံကအရာသူ့ဖမ်းလိုက်ဖမ်းပြီးတော့ရှင်းထုံးစားပဲသူတို့လုံးလုံးအောင်မြင်ရတယ်လူတို့တတ်ပြီးတော့ဒေချောင်းရည်နဲ့ရေပူဆိုးဖို့စီစဉ်ထားတာလူလူလာလာဆောင်နေတယ်သူလာလိုက်တယ်ဖမ်းပြီးတော့လာလာရေပူဆိုးပဲဟိုရှင်းက ဒီလိုပြည့်ရည်ပူဆိုတဲ့လေးထားရှိတာခဏခဏတော့မှပဲတချို့တွေကရှိနေတယ်လို့ပဲအဲ့လိုလူကိုဖမ်းလိုက်တယ်ဖမ်းပြီးတော်တော်များများသူ့ရည်ပူဆိုတော့တတ်ဖို့ဖြတ်ဖို့မိတွေဖို့ထားတာတွေ့တယ်ခါမှာဒါပါလို့လို့ဆိုသူ့ပြောတယ်မင်းကိုတတ်ပြီးတော့အရရည်ပူဆိုသွားလို့ สติเจ้าไล่ตุตุถ้าเจ้าไล่ไอ้เตียมาเจ้าตุตุรู้อย่างเจ้าเส้นละทําไมไม่เห็นกูรอรออยู่ตองตุก็เชซูบ่เด่นเลยกูบาผิดเด้อซอนาราหุ้ยเจ้ากัสสะนี่เด้ตะรองซาเด้งาตะตะปิรอยิบุรอรอสิชินจนุตะยิบุรอรอสิชินนักกะใจมาบ่รู้เด้ ဟိုတော့ရကြောင်းရဟန်းပါ30ရှိတယ်သူတို့ကပရိပဝါနေတဲ့ငေါ်လာတယ်တတိသေးသေးတွေကတော်လာတယ်ကိုတော်တော်ဖြစ်ဖြစ်အဲ့ဒီကိုတော်တော်ကြီးကိုတတ်ပြီးတော့ပြုစုစရာပူကောင်းနေပေါ့နိုင်ငံကတော်တော်ကြားနေပေါ့သူကအောက်တန်းကြားတယ်ဘုန်းကြီးကြောင်းကတ်စနေတဲ့လူဆိုတော့နိုင်ငံက သူလည်းရုပ်ဆိုတော့စိတ်တည်နေမှာမဟုတ်ဘူးလက်လက်ပပပြောတဲ့ခါကျတော့အဲ့ဒါဆိုရင်လိုက်ရတယ်လိုက်လိုက်ရဟိုရောက်တဲ့ခါကျတော့ရဟန်းတော်မှမတွေ့ဘူးဘယ်တွေ့မလဲလေးတဲ့ခါမှာဆိုတော့ဟုတ်တယ်ဘုဟုတရားထုတ်ကြတယ်ဘုဟုတရားနဲ့ရဟန်းနေသူရဲ့ရရှိလာတော့ Kapiya
အဲ့ဒီနာမထားတဲ့ခေါင်းလုံးတစ်ခုထားထိုးလိုက်ခေါင်းလုံးတည်တဲ့ကြာတော့ရန်နေကတိတိဝထားတယ်အကြောင်းကြောင့်ရှိရှိရှိဟောဒီခေါင်းလုံးထိုးထိုးကြဆိုခေါင်းလုံးထိုးလိုက်တော့ကိုရိုးတွေတရားထိုင်ရတယ်ရှိုးရှိုးထွက်လာကြရန်တုံးတဲ့ဆုံးပြီဆုံးပြီးတော့ကပိယကပိယပြင်းတဘုံဒီဝရတွေ့ရတယ်ခါခါ ပါကိစ္စအဲ့လို့ဆိုပြီးတော့ရှင်ဘုရားတော့တဲ့ဓမ္မပေးပါအဲ့တော့ဘောင်းဆောင်လုပ်တဲ့တဲ့ကြီးလုံးမထီကြီးရအဲ့ဒါဆိုချက်ချက်နဲ့ကိုရိုးတွေအေးစစ်စစ်တရားထုတ်ကိုရိုးရိုးစိတ်မပူကြနဲ့တပည့်တော်လိုက်သွားမယ်ကိုရိုးရိုးနေကြ ကောင်းဆောင်လုပ်တဲ့ပုဂ္ဂိုလ်အားလုံးတွေငင်းကြတယ်နေနဲ့မထီထီရလိုက်လိုက်မယ်တို့ပြောအဲ့တော့တရားကိုယ်တော်ကန့်ကွက်တယ်အာရှင်ဘုရားမလိုက်လိုက်ပါနဲ့ရှင်ဘုရားမထီထီသူ့လိုက်လိုက်ပါမယ်နောက်ဘုရားကသူ့လိုက်လိုက်ပါနဲ့ဆိုရဟန်းသုံးဆယ်ဟာသူ့လိုက်လိုက်မယ်လိုက်လိုက်မယ်နဲ့တေတိကိုပဲသူ့ဝဲတွေ့ပါမယ်ဆိုပြီးနောက်ဆုံးဘုရားလည်းထီထီအောင်သူ့လိုက်လိုက်ပါမယ်လို့ဆိုဆိ
ทีวีโดนไล่ต่อฮะกวยไล่ลูกไปเพียบเลยกวยเสียอ่ะอเป็ดเป็ดมาบ่ชะซาดาลูกก็อเป็ดเป็ดเนี่ยเอาตรุบขะไข่หูบ่มันชิเส้นไม่อยากหมอบกวยไล่แท้ๆอ่ะล่ะตรุจะตรุเป็ดๆครับเนาะกวยเนาะเป็ดเป็ดมาบ่ท่านน่ะสรุปว่าตันไดเสสตามีก็ยะหันน่ะสรุปว่าชอบเลย ရှင်ရရတို့တီလိုဘေးရနေကျုံမှာကိုမြင်လို့တပီတော့ဆရာတပီတော့ထိုက်ထိုက်တာတဲ့ရှင်ရရတို့တွေ့လို့ရကြတယ်တပီတော့ချစ်လို့ရှင်ပဲရှင်ရရတို့အေးချမ်းချမ်းတရားထောက်ထောက်ကြပါဘူးကိုယ်လေးလိုက်လိုက်တော့တန်တဲ့ကိုယ်တွေပဲစိတ်ကောင်းလေမျက်ရည်တွေကြတရားအောင်ထောက်တယ်ကိုယ်လေးလိုက်လိုက်တော့ကလေးတွေရှိသေးတာမမလိုက်သေး တကားတော့ကိုယ်လေးရှိတာလည်းလည်းပြပြကြပါနဲ့ကလေးဆိုတော့၆၆ရှာနေပေါ့ရန်နာဖြစ်မှန်းလည်းသူသိမှာပေါ့ကလေးလေးပဲလို့ထင်ကလေးလေးမြန်မာလေးနဲ့လို့မလာလိုက်ကြဟိုရောက်တဲ့အခါကျတော့သူတို့ရုပ်တော်ကိုစီးနေတဲ့အကုန်လုံးပြီတဘောကောင်းဆောင်ကလည်းလဲသူကိုယ်လေးအဲ့ဒီ ကိုယ်လေးအဲ့ဒီချိန်မှာတင်းမင်းခွေထိုင်ပြီးဆံဝင်လာနေတယ်အဲ့ဒီချိန်မှာခေါင်းတားနဲ့ခုတ်ဖြတ်လိုက်တာသူတားလုံးမပြီးလုံးထက်တဲ့ဓာကြီးကကိုယ်လေးကိုခုတ်တဲ့အခါမှာကြောက်တုံးနဲ့တွေ့တဲ့ဓာကြီးကလိတ်သွားပြီးတော့ပျောက်ဖွေသွားတယ်ထူးဆန်းအောင်ဘွယ်ဖြစ်သွားတယ် ဒီလိုခါမှာဖြစ်ဖြစ်ဘူးလူတရားကိုဒါနဲ့ခုတ်တာခါတိုင်းဆိုတိတ်နေနေတယ်ဟာဒီကွင်းလေးခေါ်လိုက်ဒီဒါပျောက်ခွေသွားရတယ်ဆိုပြီးသူစဉ်းစားပြီးဩဒီကွင်းလေးရဲ့ဆိုင်တဲ့တတိယဒါကတော့တည်တယ်ငါလူကြီးရဲ့တဏ္ဍာတိတိပါလို့စိတ်ထဲမှာလည်းကြောက်လဲကြောက်တဲ့တောင်းရလဲဖြစ်တယ်ပေါ့ဖြစ်တော့ဒါကိုကြည့်ချင်ပြီးတော့ကွင်းလေးကိုတောင်းမှန် သူပြန်မပေးတာတောင်းမှန်ပြီးတော့သူဟာတင်းကောင်းကိုဆုံးဆုံးဖြတ်လိုက်တယ်ဒီလုံးလေးဆုံးဆုံးလိုက်တော့မယ်သူနောက်လိုက်ဒီလိုက်လိုက်တော့နောက်လိုက်တရားပဲဒီထူးဆန်းအောင်အဝယ်အဖြစ်ဆိုပဲကမှမကြုံဘူးသူတို့ဒီလိုထူးခြားတဲ့အဖြစ်ကိုကြုံရတဲ့အခါအားလုံးဟာကွင်းလေးရှိပါအားလုံးထူးထုတ်ပြီးတော့ တို့ရဲ့ပြန်မှုတွေကိုခြေပြအကြောင်းပြီးသူတို့ကိုဝေဝေပြီတောင်းမှန်ရတယ်အဲ့ဒီချိန်မှာကွင်းလေးကသူတို့ကောင်းမှရှိတဲ့စတဲ့လုံးတွေပေါ့ရှင်ရောဆန်းရှိကြောတွေနေမှာပေါ့နော်လူတော်တော်များများတဲ့ဘုံလေးစပင်းလေးကိုတို့တို့ပါတဲ့ဒါနဲ့ဖြတ်
ဖြတ်ပြီးတဲ့အခါဝန်လာတဲ့ဝတ်တွေကိုအဖြူဖြူရောင်ဝတ်တွေကိုတင်ငန်းရောင်ဆိုးတက်ခေါက်တွေကျိုးပြီးဆိုးဆိုးပြီးတဲ့အခါကိုယ်ကြီးတွေကိုပြေးလိုက်တယ်ကိုယ်ကြီးကိုပြေးပြီးတော့ဒီတဘုံကားရာသူ့နောက်ကနေခေါ်ပြီးတော့ခဏခဏ 都要有各种设备嘛，大部分也没有设备，为了各种的。各种的他妈，过年的，所以在这里呢，都靠别人的努力，阿拉弄哈，过年的辛苦人家了，吃不着，家里的还叫我们大奶奶家的，喏，这样子就弄来呢，吃的都苦，过年的没得有。 တဘုံလေးကိုယုံဝတ်သွားတယ်ဆိုတော့တည်တည်ရတော့အလားလုံးကဝန်တန်ရရဖြစ်ပြီးရမှာထုတ်တန်ကိစ္စတန်လေးကရှင်ပြရလို့တပည့်တော်ဥပိ္ပေဆရာကြီးပြန်ပါမယ်ဒီကိစ္စလေးပြီးတော့သူတို့လည်းခေါ်တော်မှာဖြစ်ရှင်ပြရတရားလူပြရရအောင်ကြိုးစားထုတ်ကြပါလို့ခေတ္တတော်အောင်ဆက်ပြီးတော့ပြန်သွားဟိုရောက်တဲ့အခါ ဖျားစီရောက်တဲ့အခါကျတော့မှသူတို့ရဟန်းခံပြီးလိုက်တယ်။ဟောသူတွေ့တယ်။သူတို့ကလည်းအလုံးရဟန်းဖြစ်ပြီးဖြစ်သွားကြတယ်။တပည့်ငါးရာအဲ့ဒီတန်ခိုးစားဖြစ်သွား။ဒီဘာသာတရားပဲတရားတရားပဲခုနှစ်နှစ်ရေနေထူးခြားထက်တဲ့ ဆံပင်နေရပြီတော့လုံးတော့ကိုကြီးတဲ့ပုပ်ကိုဖြစ်ခဲ့တယ်ပေါ့နော်သူတို့ဘဝရရတဲ့ကံကံကောင်းတာကံစုမှုမကြပြီတော့ဘိကေကဝန်နဲ့မတူဖြစ်ဖြစ်ခေရှုခံတယ်ဒီလိုပြောရတာသူတို့သူ့ရဲ့တရားအသိကို ထောက်ထောက်ကြိုးလိုက်တဲ့ကုသကံရှေ့ရှာတာလုံးချင်းပါတယ်လို့ပြောဒါဘဝရဲ့ချီးစက်မှုလို့ခေါ်တာလူတိုင်းလူတိုင်းဘဝရလာလို့ရှိရင်ဆင်းပြေတာမျိုးတွေကြုံတွေ့နေတယ်လေးထားတစ်ခုကြုံတွေ့နေတယ်ပေါ့ဘဝပြီးဒုက္ခတို့ခေါ်မှာပေါ့ဘဝရလာလို့ရှိရင်ကိုယ်ဖြစ်နေတဲ့ဖြစ်မှာဖြစ်မယ်မဖြစ်နေတဲ့ဖြစ်ဖြစ်တာတွေများတယ်အဲ့ဒါလို့ね တန်ခိုးစားတာမင်းဟာအဲ့ဒါရရတဲ့ခါမှာသူရဟဝါရောက်တော့သူတို့ရဲ့ရဟန်းအားရရတဲ့အတူတူတော့နေထိုင်နေကျောင်းကျောင်းမှာတန်ခါးရရတဲ့နေထိုင်တဲ့ခါမှာလူများဆိုတာပစ္စပုတ်ပြားလေးတွေအတွက်ကြောင့်စကားလေးလည်းရရတတ်တယ်ထုံထုံ အဲ့ဒါကလည်းညာပြောကြဆိုကြတဲ့လေကိုရှာနာဘုံဖြစ်တော့အဲ့ဒါလေးနဲ့ချင်းကုန်မှာခံနိုင်ဘူးမခံနိုင်တဲ့သူတို့ကလည်းတော့ရကြောင်းသွားနေလို့စိတ်ဆုံးဖြတ်ပြီးတော့တော့ရကြောင်းသွားမယ်ဆိုတာလုပ်လိုက်တဲ့အချိန်မှာသူကြိုးရတဲ့ပတ်ပတ်ကံပြောင်းရောက်တာသူတို့နေတဲ့နေရာမှာပဲတရင်တို့နေထိုင်ဖို့ဆိုပြီးရှောက်တယ် အဲ့ဒီရှောက်တဲ့ကားကပြန်ပြီးတော့အဲ့ဒီဥပဒေကကိုပြောဆိုတဲ့ဇာတိဟာသူ့ရဲ့အမှတ်တရစကားတွေဖြစ်ဖြစ်တယ်ပေါ့။တန်ခိုးစအထင်ကြီးရဲ့အမှတ်တရစကားအဲ့တော့ဥပဒေကကတော့ရကြောင်းမသွားဘို့တားတဲ့အနေနဲ့ ကိန်းချဘောတော်ဝိဒါဒါဥစ္စုခနောစာပါဝတိသူပြောလို့တဲ့အသက်ရေရေသေးတော့ချစ်ချစ်မြန်လို့တဲ့စိတ်တိုင်းနဲ့ခေါ်လိုက်တာဒါဒါဆိုတာဒါဒါလို့ခေါ်တာငါသားလို့ဆိုတဲ့အဓိပ္ပာယ်နဲ့ခေါ်လိုက်တယ်နော်ဒါဒါဆိုတဲ့အဓိပ္ပာယ်ကလူကလေးလို့ ဖတ်တတ်ပြန်မယ်ထင်တယ်နော်လူကလေးတို့ဥပဒေကသူတွေတဲ့ပေါ့အသက်ရောကြီးတော့ဒီ
ตุ้มย้ายเนี่ยสร้างๆแผ่นอะไรก็แล้วไม่รู้ตุ้มย้ายเนี่ยกูก็สร้างๆแล้วไม่รู้ไอ้เรื่องลูกดูเนี่ยมาปัดตะเพ่แต่อุ้ยดีๆๆพวกกูตาวิกๆคือคันดีๆกาบิอนันต์ไม่เข้าว่ะเปียวๆๆเข้าเอาไอ้อยู่นี่บ่มาเปรอะมันเส้นๆว่าเวเน่ ดูเยอะๆๆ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 
ไอ้เราดิยานะบุคคลนี่เสียใจจ้ะแล้วไม่รู้ตัวเนี่ยก็ช่องๆๆเนี่ยยายๆๆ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 ๆ
la kone ngula bikha siu da ambum ti wala tensana di di la ramya di ma to ya chao tu twa chin cha mo bu de ai to ya chao long long ni ma te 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 si ni de สิ่งใสๆอะไรสิ่งใสๆอะไรอะไรสัญญาณนี้สิ่งนี้ล่ะอลงกุญญาจีเดหอดๆหมดอุตุมาตาตาไม่ต้องไม่ชิวๆตองยาเนี่ยแค่ถั่วไปสิ่งใสๆนี่ล่ะอลงกุญญาจีเดเจ้าตองนี้จาสีล่ะเจ้าตองนี้เนี่ยแหละลับบะเรรอดาลงลงทางคู่ขึ้นอยู่เนาะเจ้าตองนี้ล่ะรอดาเส้นสงเจ้าจักเอริโล ลับบะเรเจ้าจีนี้ชื่อๆสังเยยะเนี่ยจีนี้เมียเมียเอริเจมาเมียวซาเดรวาดีอะเลเวตอเรตอเนมาดีจีชะนะเรชีไอ้ไอ้นี่เนี่ยเลเวมอนดีมอนเจนซะดีเลเวอะพุอิโรดีตะบาวะวะสวนคอเรชีไอ้นี่ชื่อๆ ไซไซดีซีดีไอ้ชิ่นดีดีดีอ่ะปองอ่ะดีพี่တော့มอนดีมอนนี่เนี่ยพ้องนี่แหละเอริโลหลับๆๆเนี่ยไซไซซีๆๆเจ้าๆตรงนี้ตู้เยสุเปียวๆๆสิเนี่ยမျိုးเรียนอะไรมาเปียวๆอะโลโดเรมาตู้ไซไซจิตตัดเดเปียวๆๆเนี่ยแล้วเปียวๆๆเลยล่ะ ดูดิเรียนเนี่ยดูเนาะสิทธิ์ใจจ๊ะสุดๆในจําเมตตาจําเมตตาโตเรสุโกราโยเมเมชิมชิวเนาะเนาะเอริโลเสียนะปุโกเสสิทธิ์ฮะวิวิกะเน တကူရီဆိုပြောပြောဖော်လေးနဲ့မှာပြောတယ်စိတ်ချင်းမတူချာဘူးလို့ဆိုဆိုတယ်ဝတိတ္တမေရေနိကန္တရာသူဟံဟံဆုစာဒေနနာတန္တုပန္တိတိဒေနနာနေတိပန္တိဝါလာမိဂိတိတိဝီလီတောယရိစေရှိတဲ့ဝေလံတိခေါင်းနဲ့ တောင်ချောင်းချောင်းလိုင်းလိုင်းကူတွေမှရှိတဲ့နေနေမယ်ဘယ်သူနဲ့မှမတွေ့ဘူး